မတော်ကားလို့ရင်တော့ပြည်သူပါပြည်သူပါနဲ့ခွေးမာတာ DIP ဒီရက်ဒီပြည်စံညမတမတော်ကားရောနောက်ဆက်ကစိုးရကရောအာအရင်ကလည်းတော့တော်ဆိုးနေတယ်နော်ကျွန်တော်ပြောသားပဲနော်GIA ကိုဆေးနေတာလဲအရင်ကိုနဲ့မတူဘူးအရန်ကိုစိုးနေတာเนาะကိုလိမ်မြုပ်ကိုတင်းပြည့်တဲ့နှုတ်ပမ်းပါ950ဆီဆီရတော့တော်လေးကိုထိခတ်နေပါတယ်เนาะအလောင်းပဲမင်္ဂလာပါဒီနေ့950ဆီဆီရတော့ရဲ့ဗီဒီယိုဖန်ကိုကြည့်ကြည့်အောင်အာကိုလိမ်မြုပ်ကိုအသိခံရလို့950ဆီဆီရတော့ထိခတ်နေနဲ့တူပါတယ်အာ GIA ကိုဆေးတာလဲအရင်ကထက်ဘူပီကျန်းတက်မတော်ကအကိုငင်တောင်းတာကိုလည်းအရင်ကတက်ဘူပီကျန်းတယ်အမင်းပေးတာကိုလည်းအရင်ကတက်ဘူပီကျန်းတယ်ဒါဆိုတော့ကျွန်တော်တို့ဒီရေဗီဒီယိုကိုအရင်ဆုံးကြည့်ကြည့်အောင်နော်ခုနှစ်ရက်စနေနေ့ပိုင်း2023တက်မလူမျိုးနဲ့မော်တော်ကြီးကဥဝတဝ950ဆရာတော်ဖြစ်ပါတယ်မနေ့ကတူပါနော်ဒကာဒကာမတွေအားလုံးပဲမင်္ဂလာပါဆရာတော်ခုလိုင်းမတက်ကြတာကတော့အကျန်းဖက်လူယုံမာမြာဟုတ်ဟိုမြောက်သုံးကောင်တို့မြောက်ဆယ်ကောင်တို့တလိမ့်ဆန်နေမင်းတို့မျိုးကန်းတော့မှာပဲရှိတာမှာမြောက်ကသုံးကောင်ရှိတာเนาะမြောက်ကသုံးကောင်ရှိတာအဲ့ဒါကိုမင်းတို့ကိုပြောရမှာเนาะလူအများအင်းအားအများကြီးရှိတယ်ဆိုတော့လက်နဲ့အပြည့်ဆောင်ရှိတယ်ဆိုတော့မင်းတို့တက်မတော်တွေကိုမျိုးကန်းတော့မှာเนาะမင်းတို့ကိုပြောရမှာတရားကတရိဆန်လို့ပြောနေတဲ့မင်းတို့တရိဆန်လို့ပြောနေတဲ့အကောင်တွေတော့မှမင်းတို့ကိုအဲ့လိုတိလုံနေတာเนาะမျိုးတောင်းအောင်လုပ်နေတော့သုံးမမကလို့ဆဲကောင်းနေနေမင်းတို့မြောက်တည်းဘာမှသုံးစားလို့ရတာမဟုတ်ဘူးဟုတ်ကေရန်ရေတို့အေရေတို့မြောက်သုံးကောင်းတို့ဟုတ်ကေရန်နီယူတို့ဟိုပီရီယာကျမ်းဖတ်တွေရောအများပိုင်နဲ့ဒီသူပိုင်နဲ့လန်ဒရာတွေဖြက်စီးနော်ဒီသူတွေဒုက္ခရောက်မှာအကျမ်းဖတ်ကိုအားပေးတဲ့ဒကာရမတွေခမရတို့အာကိုမနေကြတာအာကိုမနေကြတာအကျမ်းဖတ်ကိုကဲခမရတို့အာကိုမနေကြတာဒီငါရငါစီဆရာတော့ကအကူဆန့်ပါကဲဒီရကအာကိုလိမ်မြော့အသိခံရလို့ငူရင်လဲပေါင်းကြီးတပါဖြစ်နေတဲ့အတွက်ကြောင့်ငူလို့မရတဲ့အခြေအနေမျိုးမှာဒီလိုဖြစ်နေတာဖြစ်ပါတယ်နော်အာပေးနေကြတာဟမ်လူလူပါပဲခင်ဗျားတို့ကလည်းအတိုင်းမျိုးကိုဖျက်လို့ဖျက်စီးတယ်မှာခင်ဗျားတို့အလိုလူလူပါတွေပါပဲအဲ့တော့နားဆက်ကဆိုရညမတမတော်ကလည်းဆရာတော်ခဏခဏပြောနေတယ်ခါနာကြုံနေတာသကုံတွယ်ပြည့်စံပါဗျာတချင်မီနေမှာကျင်းခါနာကြုံနေစီမီတောင်နေခဲ့ပြင်ကျို့လို့စကိုင်းမကွေးတိုင်းကြောကြသွားပါပြီခင်ဗျားတို့တွယ်သမ်းမှာတွယ်မင်းတို့အဲ့လိုလေရင်နဲ့အဲ့လိုပြည့်နေတာတောင်မှအခုမင်းတို့ပဲဒုက္ခရောက်နေတာနော်တမဘာလို့မိတာသုံးယူနေရလဲဘာလို့အားနာနေရလို့တွယ်သမ်းမှာဟာလေ PDA က950ဆရာတော်လှည့်လာမယ်လေဟာလားကိုလေးမျိုးကိုသိမ့်လိုက်ပြီတဲ့ဟာဟာဟာလို့ရီလိုက်ရှင်သေးတယ်အာရီပါရီပါရီရင်းနဲ့မငူပါနဲ့နော်ရီရင်းနဲ့မငူပါနဲ့ဒီဟာကကိုလေးမျိုးကိုသိမ့်လိုက်လို့သူ950ဆီရတော့လဲမတော်လေးကိုထိခတ်နေပါတူပါတယ်ရီချင်လဲမရီနိုင်ဘူးဖြစ်နေတာနော်ရီချင်လဲမရီနိုင်ဘူးဖြစ်နေတာရီချင်နဲ့ကြီးခင်ပီဒီရရဲ့ဟာမင်းတို့ကကိုလေးမျိုးသိနေတယ်ဟဟ။ဧည့်သည်ကဧည့်သည်လုပ်ငန်းမလုပ်ဘူး။အိမ်ရှင်ကဟုတ်လား။ဧည့်သည်ကဧည့်ကျေလုပ်နေမှားမှာပေါ့။ဩ။ဧည့်သည်ဆိုတော့ခဏတည်းကျုပ်ပဲနေလို့ຢာကောင်းရလိမ့်မယ်။ဘယ်သိလို့ရမှာလဲ။မင်းတို့ကဲမင်းတို့အိမ်ရှင်တွေကမေးတမ်းနေလို့မရတော့ဘူးနော်။ငါတို့ဧည့်သည်ရောက်လာပြီဖေးပေးလိုက်ပါတော့နော်။ငါတို့ဧည့်သည်တွေရောက်လာပြီဖေးပေးလိုက်ပါတော့နော်။မင်းတို့ကအိမ်ရှင်တွေဆိုတော့နားလည်မို့ပြင်းနေဖေးပေးလိုက်ပါနော်။ဟိုမြို့ပြည့်စည်အောင်ပဲကျင်တော့လေခုလေကောလင်းမြို့ကလေပြတ်တယ်ဟာပြတ်နေပြီပေါ့နော်မင်းတို့ကောလင်းမြို့ပဲသိလို့ရမှာလေကွာဒါဝလာပြောတာဒကာမတွေကောလင်းမြို့အသိမခံရပါဘူးနော်ဩဩအကျန်းဖက်ပီဒီရတွေလည်းမနေရပါဘူးဩဩနော်သူတို့ခေါင်းဆောင်တွေပြည်ပြည်ဝန်ရမ်းပြည်တွေရောခေါင်းဆောင်တွေခုသူတို့နေပြီလားမေးကြည့်လားရှိလားမေးကြည့်လိုက်အကျန်းဖက်ပဲရမယ်နော်ဒါဝလာပြောတာနောက်တစ်ဆက်မှာပဲ950ဆရာတော်ကြီးကိုလာမယ်တိုက်မယ်ခိုင်းမယ်ကွာလင်းပြီးလာမယ်နဲ့လာစက်ကွာမင်းတို့ကိုအနမ်းနဲ့ဂျုံမမဟုတ်ဘူးငါရဲ့ပတ်တာစပြည်သူစစ်ကွန်မန်ဒိုတွေကနော်အနမ်းနဲ့တော့ဂျုံမမဟုတ်ကဲပုံပုံကတော့ဒါကိုထိခတ်နေတယ်နော်ဒီဟာကကိုလင်းမြို့စခန်းသင်းအပြေးမှာပြောနေတဲ့ဗီဒီယိုဖန်နော်
အားကိုစစ်တခနွန်းလို့လမ်းပေါ်မှာပေါင်းကြီးတပါပြပြမအဲ့လိုထိငူပြတ်နေတာတော့မကောင်းပါဘူးနော်လော့တင်ငူပြတ်နေတာမကောင်းပါဘူးကိုမလောက်နိုင်ရင်အေးဆေးနေပါနော်ညာကတက်မတက်ဆန်ဘူးမင်းတို့နဲ့နော်အဲ့နဲ့ကြိုးလိုက်မယ်ရှင်းလိုက်နော်ပြောနေကြတယ်လာခဲ့ကွာဒီညကိုနော်အဲ့တော့ဘယ်ကောင်မတက်ပုံပွားဘူးနော်အသက်ပုံပါတယ်ကောင်လာခဲ့ကြတယ်ดาวดาวกองๆลายล่ะเนาะอนันเนี่ยတော့จุมาတော့မဟုတ်ဘူးရှင်းเนาะอ๋ออ๋ออาจารย์ PDF လူยုံมาတွေကိုအားမပေးပါနဲ့အရင်မပို့ပါနဲ့อาจารย์ PDF เนี่ยလွှတ်ရအောင်ရှောင်းมาဒါနောက်ဆုံးမိမ့်မယ်ဂရမားလေး PDF ကိုတရင်မပို့နဲ့ကြားလားတရင်ပို့တယ်ကောင်ဟဲ့ကစစ်စရာတော့အမင်းပေးနေတာเนาะအမင်းပေးနေတာမင်းတို့မပို့နဲ့เนาะတရင်မပို့နဲ့ကဲဒီယာကတော့950စစ်စရာတော့ဖုန်းကြီးတွေအားလုံးကိုဆိုလို့ကျင်တာပေါ့နော်ကျွန်တော်အဲ့လိုမျိုးပြုံးမဆူမရှိလို့ရှိရင်ဒီဖုန်းကြီးနဲ့ပတ်သက်ပြီးပြုံးမဆူမရှိလို့ရှိရင်ခွင့်လွန်နားလည်ပေးကြပါဖုန်းကြီးအားလုံးကိုပြောချင်တာမဟုတ်ဘူးနော်ဒီလိုမျိုးဖုန်းကြီးတွေကိုကျွန်တော်ကရန်ကိုပြောချင်နေတာနော်ရဲ့ဆက်ပြီးနားတောင်ကြည့်ရအောင်ဒီကမထောက်ပံ့နဲ့ခင်ဗျားတို့အသက်တွေပိုပါရိတ်ခါထောက်ပံ့သတင်းပို့ကြအခုသတင်းတွေရပြီသားဟုတ်နော်အဲ့တော့ဆရာတော်ခုလာခဲ့တာကပီဒီအက်တွေငါမော်တော်ကိုတိုက်မယ်ဆိုရင်လည်းမင်းညာမရဲဘူးလာခဲ့ကွာပြောနေကြတယ်ရှင်းလားကဲနင်းရမရွေးဘူးတဲ့နော်အာငါရငါစစ်စရာတော့ပြိမဲ့နေရတာရှာထားတော့နော်ပြိမဲ့နေရတာရှာထားတော့ညာကမင်းပဲစင်ခေါ်တာဖြစ်တဲ့အတွက်ကြောင့်လာကိုလာမှာနော်ပြဲဟိုတွေကဟိုနှစ်ကအာငါရငါစစ်ဗီဒီယိုဖန်ကိုတင်ပြရတော့မှာမြမဘီကနဲ့ကျွန်တော်ရဲ့ဖုန်းနံပါတ်ကိုကျွန်တော်ကိုလမ်းဆစ်လာတယ်ဒီကောင်မမာနေရလဲဒီဖုန်းကြည့်ပေးမာနေရလဲမေးကြည့်နေတာဒါပေမဲ့ကျွန်တော်ကအဲ့ဒီကမ်ဘလူမြို့ရဲ့အာကျူစုပါအစ်ဆိုတဲ့ဆမ်ဘော့ကိုတွေ့ရဒီဘာပဲနေမဲ့ထင်ပါတယ်ကျွန်တော်လည်းသိကြမသိလို့ဆိုရင်ပြန်ပြီးပြောလိုက်ပါတယ်နော်ဖုန်းကြီးကကိုယ်တိုင်ပြောနေပြီဆိုတော့အာပြင်းမနေရတာပြင်ထားတော့နော်ဒီဖုန်းကဟုတ်အေးအဲ့တော့မင်းတို့ကောလင်းမြို့ကိုတိတ်နေဆိုတာတိတ်မရပါဘူးမတိတ်ပါဘူးအော်မတိတ်ပါဘူးတဲ့နော်ဟိုမှာအွန်လိုင်းဘော့ကနေပြီးတော့ဗာလဲ NG လမ်းနေထောင်းနေတော့ဘာလို့ညာတိတ်နေတော့အဲ့ NG ရောက်ကောင်းနေဘယ်ကောင်းနေနေရလဲနော်နော်ဘယ်ကောင်းနေနေရလဲခိုးကြောက်ခိုးရနေဒီကောင်းနေနေနေရတာခုလားနော်အဲ့တော့တက်မတော်ကမင်းတို့ရဲ့အဖေမဟုတ်ဘူးကွာနော်မင်းတို့ဖေမဟုတ်ဘူးတက်မတော်ကတို့ရဲ့မျိုးကန့်သွားမယ်ငါတို့ရဲ့ဖေမဟုတ်ဘူးလေနော်ငါတို့ညီမမွေးထားတဲ့ခွေးလေးပါခွေးလေးပါနော်ခွေးပုလေးပါနော်တက်မတော်ကတို့ရင်တော့ပြည်သူပါပြည်သူပါနဲ့ခွေးမှသာ DIA ပီဒီအက်ဒီဘာဖြစ်စံညီမတက်မတော်ကရောနောက်ဆက်ဆိုးကားကရောအာအရင်ကလည်းတော့တော်ဆိုးနေတယ်နော်ကျွန်တော်ပြောသားပဲနော် KIA ကိုဆေးနေတာလဲအရင်ကဗီဒီယိုနဲ့မတူဘူးအရန်ကိုဆိုးနေတာနော်ကိုလိမ်မြို့ကိုတင်းပြည့်နေတော့ပန်းပါ950စီရတော့တော်လေးကိုထိခတ်နေပါတယ်နော်ခင်ဗျားတို့ညာမနေနဲ့တော့လုံးတော့ပတ်တယ်တင်းလုံးတော့ပြက်တယ်ဟမ်တပြက်သာသာလုံးရေရတက်ရေရတက်ရေအချိန်မို့မို့အကြက်ပဲမှန်ရင်အမျိုးကောက်တော့ပါလို့ဆရာတော်မင်းရလို့လေဩညာထဲမှာပါလေဒီဖုန်းကြီးကဘာဆိုင်လို့လဲဆိုပြီးတော့ခွင်းပါလာများကလည်းဆရာတော်ကိုလာပြီးတော့ပြစ်တင်ကြတာဟုတ်လားငါတို့လည်းပဲလာကြည့်သမှာကွာဘယ်လိုခက်ခဲဆိုတာနော်အဲ့တော့ဆရာတော်ပြောကြရင်လာတော့ခင်ဗျားတို့နော်အကြမ်းမဲ့မလုပ်နဲ့ကောင်းကောင်းနေပီဒီအက်နေကောင်းကောင်းနေကဲဟောရောပြောကြလို့လေကောင်းကောင်းနေကောင်းကောင်းနေရုံးမေးလုံးနေနေတူနေတော့ငေကူမြလာလို့နော်တေချာတော့ကြည့်ကြည့်အောင်ပြန်ပါတော့ကဲအားလုံးမညီမပြီးအမြဲတမ်းအချမ်းပါစီကဲဒီဖုန်းကြီးနဲ့ပတ်သက်ပြီးမှာကျွန်တော်ပြောမဆိုမှရှိလို့ရှိရင်ခွင့်လွန်နားလည်ပေးကြပါနော်ကျွန်တော်ကဖုန်းကြီးတွေအားလုံးကိုပြောနေတာမဟုတ်ပါဘူးနော်ဒီဖုန်းကြီးကိုပဲပြောနေတာဒီလိုမျိုးဖုန်းကြီးတွေကိုပြောနေတာပါနော်အာခွင့်လွန်နားလည်ပေးကြပါအာဒီဗီဒီယိုကတော့ဒီတော့ပဲအားလုံးကိုကျေးဇူးတင်ပါတယ်